GBH Lab ကနေကြိုးစားပါတယ်အခုနောက်ပိုင်းမှာကျွန်တော်တို့ digital detox လုပ်တယ်ဘာညာဆိုပြီးတော့ခီးလေးတွေပါလေထွက်ပြဘာညာအဲအဲ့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 အဲ
mobile phone ni ga ni pi lo so jo le yi be ya da ma hout da lo te ja ba de da ba me lu so ra bya ho kaung la lu shin ja lo ma ti ma ta ne di tai follow like twa ja de ba no so la de kha ja lo ma so de ba nya so bi byo ja de ba de ge kaung la de ha ri ko appreciate ma lou ja u de ge kaung la de a ya ri chana lo bwa ma po pi lo lwe ku la de a ya ri ko chana lo appreciate lou nai bo so lo shin chana lo phone ma shi kin bwa ri ko pyan twa bo lo ba lai me ကျွန်တော်တို့ဖုန်းဆိုတာမှာမပူပြိုတိတိကျကျပြောရမယ်ဆိုလို့ရှိရင်တော့ mobile phone အဲ့ဒီထဲမှာမပူပြိုတိတိကျကျထပ်ပြောရမယ်ဆိုလို့ရှိရင်တော့ mobile phone နေနဲ့အတူတူပါလာတဲ့ mobile internet ဒီအကြောင်းကိုပါထည့်ပြောရမှာပါဖုန်းဆိုတာလည်းအရင်ကလေးကရှိပြီးသားပဲ internet ဆိုတာလည်းအရင်ကလေးကရှိပြီးသားပဲဒါပေမဲ့အဲ့ဒီအရာနှစ်ခုတစုတစည်းရဲ့မဖြစ်သွားခင်အချိန်မှာတော့ကျွန်တော်တို့ဘဝတွေကဒီတိုင်းမဟုတ်ဘူးဆိုလိုချင်တာက internet ဆိုတာရှိတယ်ဟိုးအရင်ကလေးကရှိတယ်ဒါပေမဲ့တော်တော်ချမ်းသာမှာတုံးလို့ရတာတို့လူတော်တော်များများနဲ့လက်လန်းမမီတာတို့နေရာတော်တော်များများမှာမရနိုင်တာတို့အဲ့လိုမျိုးကန့်သက်ချက်တွေအများကြီးရှိခဲ့တယ်။ဖုန်းဆိုတာလည်းအဲ့လိုပဲအရင်တုန်းကထိုင်ဖုန်း line ဖုန်းပြီးတော့ဗါတဲ့ချင်းဖုန်းတွေဗါတဲ့လက်ရှိလိုက်သေးတယ်။ပြီးတော့ mobile phone mobile phone ဆိုတာဖြစ်လာတဲ့အချိန်ကျတော့လေ mobile phone တွေက350 55 300နေဆိုတော့တော်တော်များများမတက်နိုင်ကြဘူး။လူတော်များများမတုံးနိုင်ကြဘူး။အခု1500လို့လည်းဖြစ်လာရောအကုန်လုံးကတက်နိုင်လာကြတယ်။အကုန်လုံးလည်းရင်းနှီးလာကြတယ်။အဲ့ဒီခါကျတော့မှ toxic ဖြစ်တာလေးစလာပါပဲ။ဆိုတော့ဒီနေ့ဗီဒီယိုဖျက်မြောက်ရေးကို Samsung ရဲ့ The New A series တွေကနေပြီးတော့ထောက်ပံ့ပေးထားပါတယ်ကျွန်တော်တို့ generation ပေါ့နော် 1990 born တို့ပြောတော့ 1980 born တို့အဲ့ဒီလူတွေကဒီ digital နဲ့ပတ်သက်တဲ့အပြောင်းအလဲကိုအများဆုံးခံခဲ့ရတယ်ဘာလို့လဲဆိုတော့ကျွန်တော်တို့လူမှန်းသိတဲ့စအရွယ်မှာအဲ့ဒါတွေကမထွန်းကားသေးဘူးကျွန်တော်တို့တဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့အချိန်မှာမှအဲ့ဒီအပြောင်းအလဲကိုကျွန်တော်တို့ကအစအဆုံးခံစားလိုက်ရတယ်လို့ဖြစ်သွားတယ်1996တို့2000တို့အဲ့လောက် born နေကြတော့ဒါကိုတိတ်မြတ်မြတ်ဆဆမခံစားလိုက်ရဘူးဘာလို့လဲဆိုတော့သူတို့အရွယ်ရောက်နေတဲ့အချိန်မှာဒီ technology တွေကရှိနေပြီးသားဖြစ်နေတာပေါ့မသိရင်ကိုရီးယားဟိုပုံပြောနေတယ်လို့မျိုးပေါ့နော်ဆိုတော့ညီလေးတွေကိုကြီးပုံပြောပြမယ်ကိုကြီးတို့ငငယ်တုန်းကဆိုရင်ဖုန်းဆိုတာကလုံးဝ luxury ပစ္စည်းတစ်ခုပါသူကလူကုန်ထန်နေလူချမ်းသာတွေရဲ့ handphone တွေကင်နေကြတာဆက်သွေးရေးဆိုတာအရန်ခက်ခဲတယ်ငငယ်တုန်းကကိုရီးယားအဖေတွေဆိုလို့ရှိရင်ဒီနေမှာတာဝန်ထမ်းဆောင်ရတာပေါ့နော်အဲ့ဒီခါကျလို့ရှိရင်တစ်မျိုးလုံးနေမှာဖုန်းကတစ်လုံးနဲ့ရှိရတယ်ဘာလို့ရှိတယ်ကိုကဖုန်းဆက်ချင်တယ်ဆိုလို့ရှိရင်လည်းကိုအိမ်မှာဖုန်းမရှိဘူးတယောက်တစ်လုံးဖုန်းရှိဖို့ဆိုတာမျိုးထက်တအိမ်ထဲမှာတော့ဖုန်းမရှိဘူးဆိုတော့တတိုင်လုံးမှာမှဖုန်းကတစ်လုံးပဲရှိရပါတော့ဆိုတော့ဖုန်းဆိုင်ကိုသွားရတယ်ဖုန်းဆက်ရတယ်မိုင်း200 300လောက်ဝေးတဲ့နေရာကလူ2ယောက်ကအသံလေးကြားရဖို့အရေးကိုအများကြီးစူးစမ်းအထောက်အမှုတွေလုပ်ရတယ်ဆိုတော့အခုကျတော့ SIM card ကလည်း 1500 ဥပမာ Samsung Galaxy A10s လို့ဖုန်းမျိုးဆိုလို့ရှိရင်နှစ်သိန်းတောင်မပြည့်ဘူး modern feature တွေအကုန်လုံးသုံးလို့ရတယ်ဘာ limitation မှမရှိဘူးဒါတော့မှ brand account တွေကနော်ဆိုတော့အချိန်တိုင်းအချိန်တိုင်းမှာကဘာကြီးနဲ့အဆက်အသွယ်ကမပြတ်ရှိလာတယ်မိုင်း200 300မပြောနဲ့မိုင်း 1,000 3,000 လည်းဂီးမဆိုင်ဘူးကဘာကြီးရဲ့တောင်ချမ်းနဲ့မြောက်ချမ်းနဲ့အဲ့ဒီနှစ်ယောက်ကလူကကြိုက်တဲ့အချိန်မှာအတန်တင်ကြတာမဟုတ်ဘူးရုပ်ပါမြင်ရတယ်ဒါဆက်သွေးရေးအရင်အစဉ်ပြေနေတဲ့အချိန်မှာဒါ big deal တခုလို့ထင်ကောင်းထင်ရချင်မှထင်ရလိမ့်မယ်ဒါပေမဲ့ဒီလိုစဉ်းစားကြည့်လိုက်မယ် Viber တွေ Facebook Messenger တွေအဲ့ဒါတွေမပါဘဲနဲ့ရိုးရိုး line phone နဲ့ပဲခေါ်ရမယ်ဆိုလို့ရှိရင်မြန်မာနိုင်ငံနေပြီးတော့ဂျပန်ကိုဖုန်းခေါ်မယ်ဆိုလို့ရှိရင် 10 minute ဘလောက်ပေးရတယ်ထင်တယ်ဒါ 90 ဘွန်နေသိပါတယ်ပြီးတော့ဆက်သွေးရေးအပိုင်းပြီးတော့ information ဘိုင်းပါနော်ကိုယ်ငငယ်တုန်းကဆိုလို့ရှိရင်မသိတာရှိလို့ရှိရင်လူကြီးတွေကိုမေးရတယ်လူကြီးတွေကလည်းသူတို့တည်တလောက်တက်တလောက်သူတို့ experience တွေအရာပြန်ပြောပြကြတယ်ဆိုတော့အဲ့လိုပြောပြလိုက်တဲ့အထက်မှာသူတို့ကအမှန်တွေပါသလိုအမှားတွေလည်းပါတယ် misinformation တွေလည်းပါတယ်ပေါ့နော်ဒါပေမဲ့လည်းမတတ်နိုင်ဘူးအဲ့ဒါကိုပဲမျက်စိစုံမေ့ပြီးတော့ယုံရတာပဲအခုကျတော့ဘသူပြောတာမှယုံစရာမလိုဘူးဘသူမှအားကိုးစရာမလိုဘူးကို့မှာဖုန်းရှိတယ်ကို့မှာ internet ရှိတယ် mobile internet ရှိတယ်ဆိုလို့ရှိရင်ကို့ဘာသာကိုရှာလိုက်ယုံစင်တာကိုချင့်ချိန်ပြီးယုံလေးလာစရာရှိတာကိုဆက်ပြီးလေးလာတင်ယူတတ်တဲ့စိတ်ရှိတယ်တင်ယူလို့တဲ့စိတ်ရှိတယ်ဆိုလို့ရှိရင်အကုန်လုံးကိုအင်တာနက်ပေါ်မှာရှာလို့ရတယ်မှားတယ်မှန်တယ်ဆိုတာကိုခွဲခြမ်းစိတ်ဖျားတာအရင်လွယ်သွားပြီကျွန်တော် YouTube မှာ tutorial တွေပဲကြည့်မလားဒီဖုန်းတစ်လုံးကိုကောင်းတယ်မကောင်းဘူးအားသာချက်အားနည်းချက်တွေကိုဒီလိုမျိုးဖဲချောချောလေးပြောတာကို Facebook လိုနေရာမျိုးမှာကြည့်မလားကြိုက်တာလို့လို့ရတယ်ပေါ့နော်
အရင်ကဆိုစာအုပ်တွေဖတ်ရှင်နေဆိုလို့ရှိရင်တော့မှ library တွေစာအုပ်ငားဆိုင်တွေအဲ့လိုမျိုးတွေကိုတွားနေရသေးတယ်အခုကျတော့အချိန်တိုင်းစက္ကန့်တိုင်းမှာကိုယ့်ရဲ့လက်ဖျားလေးထိပ်တိုင်းမှာ information တွေရှိနေတယ်ကိုယ်ရိခစ်တုံးကဆိုလို့ရှိရင် information တခုလိုချင်တယ်ဆိုလို့ရှိရင်ဘာလို့ပါလဲဆိုတော့ည7နာရီတည်းကိုစောင့်ပါတယ်ဒါတော့မှသူတို့ကလွှင့်တာကိုပဲကိုရီးယားကြည့်ရတာအခုများတော့ဘသူကဘယ်နေရာရောက်နေတယ်ဥမာကိုကြည့်မြင်ရတဲ့တငယ်ချင်းက live လုပ်နေတာဆိုရင်တော့မှပဲဒီကောင်ပြတာတွေထိုင်ကြည့်နေလို့ရတယ်မကြည့်ချင်လည်းကြည့်ရတာပေါ့နော်တစ်ခါလေကြတော့လေလုံးစရာမှမရှိတာအဲ့ဒါတွေအတွက်ကလည်းအရန်ကြီးမြင့်မားတဲ့ technology တွေမလိုအပ်ဘူးကျွန်တော်ခုနကငါပြောသလိုပဲဖုန်းတစ်လုံးနဲ့ internet နဲ့ရှိတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပျော်ရွှင်စရာ moment လေးတွေအကုန်လုံးကိုကိုချစ်ရတဲ့သူတွေရောကိုမုန်းရတဲ့လူတွေရောအကုန်လုံးနဲ့ဝေမျှလို့ရတယ်ပြီးတော့နောက်တစ်ခုအနေနဲ့ပေါ့နော်ကိုရီးခစ်တုံက sport ဆိုလို့ရှိရင် sports ပဲရှိတယ်အားကစားပေါ့ကိုရီးယားငငယ်တုန်းကတည်းကဘယ်တော့မှတော့အားကစားမှထူးချွန်နေတဲ့လူတယောက်မဟုတ်ဘူးဖနက်ဗလာနဲ့ဒီတိုင်းလမ်းလျှောက်ရင်တော့မှခြေောက်နာနေတဲ့သူမျိုးပေါ့နော်လူကနင်းတော့နှုတ်တယ် e-sport ဆိုတာဘယ်နှနေမှန်းတော့မသိဘူးအဲ့တုန်းက game ဆိုတယ်ဆိုတာ game ဆိုတာပဲ game ဆိုတယ်ဆိုတာဒီအချိန်ဖြုန်းတာ game ဆိုတယ်ဆိုတာဒီအပန်းဖြေတာဒါပဲရှိတယ်ကိုရီးယားငငယ်ကတည်းကတော့ game ဆိုရတာတော့ကြိုက်ပါတယ်အဲ့တုန်းကသာ e-sport တွေဘာတွေဒီလိုမျိုးထွန်းကားနေမယ်ဆိုလို့ရှိရင်ကိုရီးယား professional e-sports player တရားမဖြစ်နိုင်ဘူးလို့မပြောလို့မရဘူးပေါ့နော်အရင်တော့ဆိုလို့ရှိရင် e-sports ဆိုတာ computer ပေါ်မှာပဲရှိတာအခုကျတော့ e-sports ဆိုတာဖုန်းပေါ်လေးရောက်လာပြီအဲ့ဒါတွေမှာကျွန်တော်တို့ရက်ကွက်ပြိုင်ပွဲအနေနဲ့မဟုတ်တော့ဘူးပေါ့နော်နိုင်ငံတကာမှာမြန်မာနိုင်ငံကိုစားပြုအနေနဲ့ကိုဝင်ပြိုင်လို့ရနေပြီ potential တွေအများကြီးရှိလာပြီကြာကိုယ့်ရဲ့ hobby ကိုယ့်ရဲ့ passion ပေါ်မှာကိုကလိုက်ပါစီမျောလို့ရလာပြီဥပမာကျွန်တော်ဆိုလဲအဲ့တိုင်းပဲကျွန်တော်ဆိုလဲတခြားအလုပ်ဆိုလို့ရှိရင်ဟိုလက်ကျိုးတင်းအောင်လုပ်တဲ့ချိန်မှာလုပ်တတ်လိမ့်မယ်ဒါပေမဲ့အခုလိုမျိုးကိုဝါသနာပါတဲ့အလုပ်online မှာ video လေးတွေတင် knowledge sharing လေးတွေလုပ်နေတယ်အဲ့ဒီကနေပြီးတော့ပတ်စံချလို့ရတယ်အသက်မွေးမွေးချောင်းပြုလို့ရတယ်အဲ့ဒါမျိုးတွေကအခုခင်ဗျားတို့ကြည့်နေတဲ့သူတွေဒါမရှိဘူးကျွန်တော်တင်ရမယ့် Facebook ဆိုတဲ့ဟာကြီးဒါမရှိဘူးဆိုလို့ရှိရင်ဘယ်နားမှာတွားပြီးလုပ်စားမလဲအရင်ကဆိုလို့ရှိရင် game ဆော့ဖို့အတွက် PC ဝယ်ရတာနဲ့ console ဝယ်ရတာနဲ့ဘောင်းဝင်စုံတာပဲပေါ့နော်အခုကျတော့ game ကောင်းကောင်းဆော့ခြင်းနဲ့ mobile ပေါ်မှာ game ကောင်းကောင်းဆော့ခြင်းနဲ့ဆိုလို့ရှိရင် Samsung ရဲ့ A50s လိုမျိုးငါးသိန်းဝန်းကျင်တော့သုံးလိုက်မယ်ဆိုလို့ရှိရင်ဒါကောင်းကောင်းမွန်မွန်ဆော့လို့ရတယ်လူရဝင်နေပေါ့အဲ့ဒါကိုလည်းကျွန်တော်တို့ game ဆော့တဲ့ machine တစ်ခုရဲ့အနေနဲ့သုံးလို့ရတာမဟုတ်ဘူးဓာတ်ပုံရိုက်မလားရုပ်ရှင်ကြည့်မလား productivity အတွက်သုံးမလားအကုန်လုံးသုံးလို့ရတယ်ဖုန်း review တွေလောက်ပါများလာတော့ဘယ်လိုဖြစ်လာလဲဆိုတော့ဒီဖုန်းတွေရဲ့တစ်ခုချင်းစီကနေပြီးတော့ပေးနိုင်တဲ့ဟာလေးတွေကိုဘယ်လိုပြောရမလဲfeature တခုလို့မမြင်တော့ဘဲနဲ့ရပိုင်ခွင့်လို့ကိုရီးယားမြင်လာကြတယ်နော်အခုချိန်ပြန်စဉ်းစားကြည့်လိုက်တော့မှဥပမာအဖြစ်ဟောအရင်တုန်းက flagship တွေမှာတော့မပါခဲ့တဲ့ wide angle lens လိုမျိုးကအခု A20s လိုမျိုးနှစ်သိန်းကျော်ကျော်လေးနဲ့လည်းရနိုင်ပါလားဆိုပြီးတော့ပြန်ပြီးတော့စဉ်းစားမိတာမျိုးတွေလည်းရှိတယ်ဒါဥပမာအနေနဲ့ပြောပြတာပါ so technology က toxic ဖြစ်တယ်ဖုန်းတွေက toxic ဖြစ်တယ်ဆိုတဲ့လူတွေကိုကျွန်တော်ဗာပြောခြင်းလဲဆိုတော့ technology ဆိုတာလူတိုင်းကိုအကျိုးပြုပါတယ် tech နဲ့မသက်ဆိုင်တဲ့သူဆိုတာဒီခေတ်မှာမရှိတော့ဘူးမိန်းကလေးမို့လို့ tech ကိုစိတ်မဝင်စားဘူးဆိုတာစိတ်မဝင်စားခွင့်ရှိတယ်ဒါပေမဲ့မင်းကလေးနဲ့လည်းဆိုင်နေပြီစိတ်ဝင်စားတာမဝင်စားတာတော့သူတို့အပိုင်းပေါ့နော် technology ကြီးကမကောင်းဘူးဒါတွေကလူတွေကိုဖျက်ဆီးတယ်ဆိုတော့လူတွေကိုယ်တိုင်ကရောခင်ဗျားတို့အဲ့ဒါတွေမရှိဘဲနဲ့နေနိုင်ပြီလားလို့ကျွန်တော်မေးချင်တယ်သူ့နေရာနဲ့သူပေါ့နော်နေစဉ်ဘဝတွေမှာကိုယ့်ရဲ့ဘေးနားမှာကိုယ့်ရဲ့အဖော်တယောက်လိုမျိုးထားထားပြီးတော့တူးတစ်ခုအနေနဲ့အသုံးချမယ်ကောင်းတဲ့နေရာတွေမှာအသုံးချမယ်ဆိုလို့ရှိရင်တော့ကောင်းနေပြီပါပဲကျွန်တော်ဗီဒီယိုအစတုန်းကပြောလိုက်သလိုမျိုးပဲတန်ဆိုင်လွန်ပေးပဲပေါ့ okay ဆိုတော့ကိုယ့်ဘေးက technology တွေကိုကောင်းကောင်းမွန်မွန်အသုံးချနိုင်ကြပါစေလို့ဆုတောင်းပေးနေတယ်ပဲနောက်နေ့မှတွေ့တော့ပါ